几百个？没啊，没啊，没啊。你阿威你抽了阿威。打了我老公。阿威三轮你抽了。可以吗 ？OK 呢？可以吗 ？OK。大哥，阿威拉住了。他妈拉包吧，拉包了我来了。拉包。他妈拉包吧，喏，拉包吧。三轮下来，抽一回。来包吧呗。你不用帮我们写，把来着。哈哈哈！不要光，胖子没唱好几首，还以为录我的。大家都玩呀，玩，你看玩那边，压的 OK 吧，压的 OK。他妈都来陪多少？都来吧，大家都来陪多少？我的，好，来赌吧。读了呗。也不会，再来。这边拍嘛呗，就没了。来读吧呗。这边啥边来着来着？哎，这哪里哈？对，哎，卡里边比我了，哈哈哈！到底我们来玩的卡里了？前面卡里都比我比了，玩赌吧，玩赌吧。生意都难玩，那生意都难玩。再等一下，再等。对嘛呗，对嘛呗。啊，那赌完吧，你比了嘛吧，你比了嘛。打一百嘛，在哪里？俺老子记录打个一队里面。俺把第一万给打完的。哎，没办法了，没有你了，啥没办法了，啥没办法了，没办法了。好嘞。4万票多少？你4万嘛？这边钓的什么？现在没玩儿。一路没掏，一路没掏嘛？一路没掏。他妈玩4吧？几姐几姐？哎呀喽，前面有三片没拍拍的，五个。玩4吧。4万呗。高来。玩4吧呗。好嘞，狐狸啊，你家老那边，你屋里嘛？对呀，狐狸干嘛的呀？对嘛呗。我那个阿拉没。4万嘛呗。大哥，我们也上海人，就过来了。我里头小娃娃的好吧嘞？啊，爸爸没嘛没嘛。那么玩4呗。看伊都二哥，你要审判的呀？那看伊二哥，你要审判的呀？哦，伊在看伊吧。他妈赌4票多少？那赌4吧。用不完，不要嘛，不要不要嘛。4赌呗。没啥嘛，弟妹。
အဲ့ဒါဆိုစစ်ချက်2 4ပါပဲဒီဘုံမှာငါပြောမှာငါပြောမှာအဲ့ဒါ2 4 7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 4-2ပဲ net win ဟောင်းပါလေလောကသားရဲ့မေးဝင်ကြီးတွေဟောကြားလေကြေးရတော့အနေချင်းဖြစ်ပါလားအနေချင်းပါဒါကြီးမင်္ဂလာဆောင်မို့လို့ပါတော့ချစ်ချီးရေးပါလေချစ်ချီးရေးကစားတာမင်္ဂလာဆောင်တာကြီးမင်္ဂလာဆောင်ရှိပါတယ်နော်ဒါကြီးမင်္ဂလာဆောင်ရှိတယ်ဘယ်အထောင်လဲကြီးကြည့်တယ်တော့အထောင်ကြီးရတော့သူကကြောက်ကြောက် 4-2 ပဲမိပါပြီ။အာကစားရအောင်။ကစားရအောင်။ဟဲ့အဲ့လိုစောင့်တယ်ရေကွာရ။အဲ့လိုစောင့်တယ်။ fight two ဖြစ်သွားပြီနော်။ဒါတော့အကာတလုံးမိသွားတယ်ဗျ။မတူ fight ။ကျွန်တော်ချစ်ကြတော့ကြားတယ်အဲ့ရတယ်ကောင်းပြီဖိုက်တူပဲဟဲ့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 မတက်ရပြင်းစစ်တူဖြစ်သွားပြီနော်စစ်တူပါဒါကြီးတို့အမှတ်တက်တယ်မတက်ရပြင်းဝင်မယ်နော်အဘူရတာအဘူရခိုင်းပြီးပြတ်တော့ပြတ်မတက်ဘူးလဲမကြည့်လို့ရှိနေတယ်လည်းမတူးစစ်ဒီဟုတ်လားလေဒီဟုတ်လားဒီဝီရပေးတာဒီပဲကိုကောင်းနေကြားတယ်ဗျ3စစ်ပါနော်ဟောပြီးစားပြီးလိုင်းနဲ့တလုံးကြားပါတယ်အကြီးဟုတ်တယ်ဟုတ်လားကြောက်ပါဟာတာဘောဟောလေးရောနေနာဟောဒီတာဝိလာတာဝိလာအမဖိုးစစ်ဖြစ်သွားပြီဗျဟောတာကောင်းလေးဟိုရေနေပြီးတော့ဘောဝသတိကာဝင်းပါပါနော်နေပြီးတော့ဘောဝသတိကာဝင်းနေပါအမဖိုးစစ်ပါအဲ့ကြတယ်နော်တော့လေစစ်ဖို့ပါဖို့ဖို့ဖို့စစ်ပဲခုညကိုနေပါလေတော့မသာမရည်တက်ရဲပြေးဝင်မယ်နော်တက်ရဲပြေးဝင်မယ်ဟိုစစ်ပါပဲအဲ့လိုရမို့ထောင်းလိုက်ကောင်းတယ်တက်လို့ကောင်းတယ်ခိုင်းစားဝင်တက်လို့ကောင်းတယ်တက်လို့ကောင်းတယ်ဒီကုန်းလေးကိုယ်ကဘာလဲခိုင်းစားဝင်တယ်ဘုရားလေးတက်ကောင်းတယ်တော့ငါတော့ငါတော့လေအဲ့ဒါရွာပါသွားလို့ရညီလေးရွာပါသွားလို့ရ74ဖြစ်သွားပါပြီဒီကအားလုံးမပြီးတော့အလုံးပါတာကားကောင်းတာဟုတ်ကဲ့ဒီမှာဘာဖြစ်လို့ဘူးရဲအဲ့ဒါပဲမဖူးစားပါဘာကြီးတို့3မိုးပါနော်ဟုတ်ကဲ့ဟုတ်တယ်ပြင်မဲ့စားပဲတော့မဖမ်းဘူးဒဲပေါက်နေရတာကိုမကြုတ်ဘူးအမ5 7ဖြစ်သွားပြီဗျာI'm going to go to the hospital.
ပြရတယ်ဗျာအမ70ပါမှာနော်အော်ဒီစားပဲကောင်းလိုက်ဗျာနှလုံးကြီးပြောကွက်တူပဲဈေးပေါ်လေးပဲနှလုံးပြပါတော့နော်70ပါမှာတော်တော်တော်လာကြတယ်ပါလေဆင်းမရဲ့တယ်ပေါ့လေရတော့ကြာပါလေဟုတ်ကဲ့ဆက်လိုက်ပါနော်ဆက်လိုက်ပါနော်ဟုတ်ကဲ့ပါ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 เออเออ70บามาควายเนี่ยตะนี้ก็สักกะซามาป่ะเนาะสักกะซามาครับดูมาตาหน้า70บาตาดิวันโมป่ะเนาะอะท่องมาเน่เปียวดิท่องไม่ก้าวดิตาดิโหท่องก็ไม่รู้ห่าเลยอ่ะฮะเฮ้ยเปิดตรงนี้ใครได้การนี้ขึ้นได้ยังไงก็ไม่ใช่ครับชื่อใครบ้างมาไอ้เหี้ยมึงไว้ใจจ้ะตากูมันแล้วไม่ก้าวเข้าเดินเดียวอ่ะเฮ้ยสวยใหญ่กว่าโอ้ญัสซี่นี่แลกงูจังเลยมา87ไปตัวไปเนาะขายรู้1โมวาไปว่ะ8เชิงว่ะพี่เนาะมา87เนี่ยดิบะดูสิ87กว่าอ๋ออ๋ออีซาเบ้ก็ไลน์เนี่ยโดนเข้าปอกตัวแล้วพี่เนาะอ๋ออีซาเบ้ตลอดก้าวเลยเนี่ยมา97ไปตัวไปเนาะ97มาโอ้โหเนี่ย90ชิ้นเนี่ยดิเว้ยเอ้ยเต็งๆๆโกบี้ปรมาหัวละโกมาโดนดิบิโลอ๋ออีซาเบ้ทับปอกเนี่ยพี่เนาะไลน์เนี่ยดิเว้ยเปียอะมาเลส70มาโดนดิบิโลอ่ะปรมาหัวชုံชုံอีကလေးကလေးအသာဟုတ်လားအသာဟုတ်လားအသာဟုတ်လားဆယ်မန်းလားပါဒီနေ့အမေလမ်းနဲ့ထိကွာတော့ရှေးဘွားကုသကနည်းနည်းလုံးလုံးမဟုတ်ဘူးကောင်းနေတာပါဟဲ့လုံးမတဲပေါ့မကြိုက်လားကွာတော့ခက်တယ်ခက်တယ်တော့ဘောတော့ပါလားဘာသာထဲဘာသာထဲပြင်ဝင်မှာမယ်เฮ้ยอันนี้บะตะแท้ปิ้งออกมาเหมือนเนาะดูสิไปไล่ชาเลย7ลับบาปิ้งออกมาเป็นปิ้งออกมาละเว้ยปอดปอดปิ๊ดเด้เอ้ยอะปิ๊ดเด้ข้าวบ่าวอยู่ในชานี่ล่ะนะก็ไก่กินแล้วเฮ้ยลงมาดาวข้าวบ่าวอยู่นี่ยางกุนนี้เปียแล้วสลีกูเล้บาเปียสลีกูเล้บาเมสีบี้ทูอ่ะสีบี้ทูได้แท้ๆว่ะเนี่ยไก่เซาฮะก้องไล่ดาวเอาเลยเว้ยนี่ยอก้องก็ไม่ก้องตีมาเว้ย7ลับบาเว้ยเน่นๆดิชัดๆชงไปมาเนี่ยโคดิยูละบากันดิกันดิพอละเอ้ยกันดิเลยกันดิเลยไอ้โนดีเลยดีเลยลูกบักกันบักกันအမအိတ်လက်ဖြစ်သွားပါပြီအိတ်လက်ပါအဲဒါတဲဝဲတွေပါပဲတဲဝဲတွေပါငါကလည်းကြည့်ပြန်အဲ့တော့ဖက်ဒီလေအားကွာတော့လေအမနိုင်လက်ဖြစ်သွားပါပြီခိုင်းမင်းဆက်တိုးတယ်ခိုင်းကြီးရဲ့အကျက်ဆက်အမနိုင်လက်ပါလက်နိုင်ပါတော့ဟုတ်တယ်ဟုတ်တယ်မပေါတဲ့ဟုတ်ဒီကလည်းလုံးပြီဒီရောရဘေးကရေသားတယ်ရခင်ဟုတ်ပါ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 ไทยบ้าบ่รู้เลยไทยเนี่ยนะครับพี่อ่ะเอาอยู่นะอยู่แล้วกูอ่ะ
不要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 အမလက်နိုင်ပါတော့ဝမ်းမိုးပါဗျခိုင်ယူဝမ်းမိုးနိုင်လက်ပါပဲတော့မလို့ကြီးအမလက်အောင်ဆယ်မတူသွားပြီနော်ရှစ်ပေပါဗျရှစ်ပေဟုတ်တယ်ဟုတ်တယ်အဲ့လိုပေါ့အဲ့လိုဆယ်မတူပါပဲကောင်းလိုက်တာကွာစပယ်ဆယ်မတူပါပဲဒီဘွဲကကာကြီးတို့တဲဘွဲပါပဲဟိုးဘောမတူပါပါလဲပေါ့အမဆယ်မတူပါပဲပတ်ကြည့်တော့စီမကြအောင်နော်ပတ်ကြည့်တော့စီမကြအောင်ငင်ကောင်တော့လည်းပတ်ကြည့်ကောင်းမလို့ဟိုးမပါလားခိုင်ဘတ်တရေဒီဝင်မယ်နော်ဆယ်မတူပဲဒီဝင်မယ်နော်ပြောတာလေးရတယ်ညောင်းပါလေဆယ်မတူပဲဒီကိုရမင်းကကြားစီဖြစ်နေရန်ကုန်မှာလည်းဖြစ်မှာပါလုံးရှင်းကွာဘူးမလို့ဘူးမလို့လို့လာရအောင်ဘူးလုံးချင်းလားဘူးမလို့ဘူးမလို့ဘူးချင်းလားလုံးချင်းလားဘူးမလို့ဘူးရပါပါတယ်ဘာလို့လဲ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 ဘာလို့အမေဆယ်မတူပါပဲအဲ့ဖြည်းပြတော့တရေကြောက်တယ်ဖြည်းပြောပေါ့ဆောင်ဆယ်မတူပါပဲလွှင့်ပါပါဗျဝဲကောင်းနေတိုင်းပြေပေးပါနော်ကြည့်လာတယ်ရှိတယ်ဆိုပြီးတော့ကြည့်လို့ရပေါ့တော့တော့လာကြာကြာပေါ့မဆက်လို့ကာလာလို့ကြာလေကြာတယ်ဗျဆယ်မတ်တူပဲအဲမြောင်းဝိုင်းသားတို့ပြန်မှလာပါဗျ30လိုက်အဲ့ဆိုအားထက်သွားရေမဆယ်မတူပါပဲအော်ကြီးစားပြီးခပ်ပေါက်ပြန်ပြီနော်အော်ကြီးစားပြီးနေမယ်အမှတ်ယူရတာ၅မှတ်လောက်ရှိတယ်နော်အော်ကြီးစားပြီးပေါက်လိုက်ပြန်အလဲပန်းလက်ပါအဆောရဘူးကိုမဆောနိုင်ဘူးလေအာဒီကောင်းမလို့ရပါဘူး။ကောင်းပြီ။ဒါကကျူ။ကိုကြိုက်ခိုင်းလို့ခိုင်းလို့ခိုင်းလို့လေ။ခိုင်တာပေါ့။အမတွဲလက်ဖြစ်သွားပြီနော်။ခိုင်းလို့နောက်တက်တမတ်တက်တယ်ဗျ။ကောင်းတယ်ကောင်းတယ်။တွဲလက်ပါ။ဆာပစ်တရား။ဘယ်မှာဒီကျမကြီးပါလာပါသေးတယ်။အမမေမင်းအောင်တယ်ဗျာ။ဟုတ်တယ်တာကြီးမင်းလာဆောင်မနှက်ဖန်ပါနော်။ဒီနေ့ကကစားသမားတွေအားလုံးဖိတ်ပြီးတော့တာကြီးမင်းလာဆောင်ချစ်ချစ်ရေးပွဲဆော့တာပါ။အဲ့ဒီကနေဖမ်းလို့မရဘူးဘယ်လိုကြောက်ရတယ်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 ဘယ်လိုကြောက်ရတယ
ွဲပေါင်းမယ်ခိုင်းနေဖြစ်ပဲရဲဟုတ်လားဗျာ။ဟုတ်တယ်နော်။ထိုးရှင်းမှန်းကြောက်မှာ။ဟဲ့ထိုးရှင်းလား။အော်ဒီကွာငါလုံးပတ်သားဆောက်တော့မကြတော့ဘူး။ထိုးရှင်းလား။အမလက်တွဲပါ။အဲ့မနဲ့ဒီလိုအားရကိုပြန်အားရကို။ကြိုက်လေ။အဲ့မအားမအားရကို။အဲ့မကတ်နေလေ။အဲ့လိုခွာရ။ဟဲ့ဟဲ့။အမတွဲလက်ပါပဲ။ကြိုက်ရောမေးကုန်ရောမေးရမှာမဟုတ်တော့ငါလုံးမဟာ။အကိုတော့ရမေး။အကိုအကိုတို့ခေါ်။အကိုအကိုတို့ခေါ်။အကိုပါတယ်ကွာ။ဟဲ့။ဟာ။အောင်းလေးအော်ခိုင်းလေးခိုင်းလား။ခိုင်းလား။အော်လေကွာစားပစ်တယ်။တော့ကားတော့။အမလက်တွေပဲ။စင်ကြီးတို့နိုင်သွားတော့ရန်ကုန်နိုင်သွားတယ်ဗျ။စင်ကြီးတို့သုံးလူပဲစင်ကြီးတို့နိုင်သွားတော့။ပါဝင်ဘာလဲ။ဘာကတော့အမတွဲလက်ပါပဲတိုင်ပီသားတွေတိုင်ပီသားတွေဟာဘာသွားပြီလေသာမန်တိုင်တိုင်လားထိုးတက်တော့ဘာအောင်ကွာမင်းကိုပါအောင်မကြောက်တာအမလက်တွဲပဲလက်တူးကွာရောက်ခြားစမ်းပါကြိုက်ရင်လည်းကြိုက်လေအာဘယ်တော့ဘာလို့ပေါ့ဟာဟိုင်းစားပဲတုံးပေါ့ရတာနော်လဲပန်းတွဲပါအမလို့တည်းရဲမကောင်းဘူးဟာဘာလဲလက်တော့ပါလဲအမတွဲလဲမှာပါတပည့်ကဒီကိုရောက်တော့ကြာမှာမဟုတ်ဘူးကိုင်တဲ့မှာကြာပြင်မဲ့ဘာလို့လဲပြီးကိုဟုတ်ပြီ။ဘောဘောဘယ်ဘုံစစ်ပါလဲ။ဟာ။ဘယ်ဘုံစစ်ပါလဲ။အလဲတန်းတွဲပါ။ဟုတ်ပါရဲ့ဗျ။အိုးပန်းပွဲပါနော်။ဂိုင်လို့လည်းရတယ်၊ရိုက်လို့လည်းရတယ်။အိုးပန်းပွဲပါ။ဟာ။ဟာ။အမတွဲအောင်သွားပြီနော်။အမတွဲအောင်ပါ။အမတ်တွဲအောင်ပါပဲ။ဟုတ်တယ်ကွာနှလုံး။ဟုတ်တယ်။အောင်ကြီးလေးအောင်ကြီးလေးတော့မင်းတို့ပြောနေတာ။အမတ်တွဲအောင်ပါ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။အချင်းောင်း။မိမိပြ။သေးစော။ဖေးမဲဖေးမဲတော့မဖေးတော့။ဖေးမဲရောရမယ်။မဖေးရော။အမတ်ဟုတ်တွဲပါတော့ခိုင်တို့တမတ်တက်ပြန်ပြီ။နည်းနည်းပြတော့။တရောင်းသားရရတယ်ဆရာကြီးလုပ်နေတယ်။ဘူးကြောင်ရတယ်ဘောလုံးတော့ခိုင်ကိုလေးတကျော်မကြောက်ဘူးကကသားမလေးကကိုလေးရေကူတိုင်းလုပ်နေတာကိုလေးဖုံးပြောလို့ပြောမှမသိကသားမကပြောပြောမှမသိတွားပြီအမေကတော့ပွိုက်တွဲဖြစ်သွားပြီနော်ခိုင်တို့ပွိုက်ရောက်သွားပြီဗျဟုတ်တယ်ဟုတ်တယ်အော်မချပဲတွေ့ချာတော့ပါအော်ကြီးစားပြီတော်တော်ပေါက်တယ်နော်အောင်းပါပြီဗျစားပြီကထပ်ပေါက်ပြန်ပြီနော်တာတာကြည့်တော့ဒီဆုံးသွားပြီနော်15မှ12မှနဲ့ခိုင်တို့နိုင်သွားပြီနော်